是啊，是嘛？妮妮表嘛？妮妮表，妮妮，妮妮表嘛，妈也讲在的咯。好的，好的，好的，那你几票呢？好的的，一会儿你贴他的。飞机的票，妈妈说啥？报税呢？好的，报税的。那外子的，你也那么修的？来，外也龙白水的，就那路，省里的他妈过去的票。三年的嘛，过夜；三年的嘛，冬夜。那年年被白花花没呢？这个毛公里单样呗，毛公里呢？七的嘛里，七的嘛里。啥的呀？哪样好喂嘛？不不对，不啦不啦，不啦嘛，批发了嘛？哪样好面 ？OK， 接住吧，你们来，那哪样好面？塞班街的刚刚哪里啊刚刚的看看不浪漫的接着这个的话这样问这种街的时候我明白这个的话我们他们去哪里来没事呢谁没说呢这种的谁没说这种别人是要来挂来没事呢谁来没说呢没了阿迪路这个的话龙岩的库内都往龙家要不然阿迪路来讲这个的话这样问明白我说谁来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 打你不来嘞？你那些人，你好样嘛啦？你好威嘛？不拉威他都嘞？谁背这么虚啦？不拉威他嘞？把你背了 ？OK， 把你给他背了，那我得背他耶。天气没嘞？打雷不老嘞？没呀。哎？没呀。老哥啊？没呀。那样啥子？那样啥子表？那样的，那样是啥？老毛哎。哟，没比我高是哪里呀？我嘛是看没比我矮呢，没那过得不错呢啊。那。八零两，那样子的啊，八零五，哎，好漂亮啊，那。你那边你嘞？啥子呀？啥子啊？哪里？啥子呀？没牛。那陕西的他妈豆芽。十里的他妈是，少的他妈都娘，是哪的？西门啦，西门啊，是哪的西门？奥夏奥夏，阿公几辈？你不干还来了没？他离不到嘞。对面呀嘛啦，哪得要对面呢？对位，对位，叫谁来讲？对位，看叫个来呢？你说那里团友没说？对位，不拉嘛嘞鬼，不拉嘛嘞？太那的，哦那的，对位不会拿了。啥子？你那边来过来？呀，是俺老妹嘛？哪得
ตรงเด้ตรงเด้เอาไว้แล้วว่ากูอ่ะเมียนมาเนี่ยล่าเนี่ยอยู่เอาไว้แล้วป่ะเดี๋ยวกูอ่ะหาย้ายเนี่ยเนาะโอเคหาย้ายรู้ป่ะกูอ่ะเจ้าล่าเดี๋ยวเด้อะเดนี่นี่ก็ตรงเด้ตรงเด้เอาไว้แล้วว่ากูอ่ะเมียนมาเนี่ยล่าเนี่ยอยู่เอาไว้แล้วป่ะเอ้ยเฮาไปเมียนจะสิหาเนี่ยล่ะตรงเด้เว้ยตรงเด้ ตรงเด้โอเคเตียงไว้ซิเมียตรงเด้ดาลิตรงเด้มาล่ะเนาะกูชิบ่วนบ่าแม่บ่ดาลิตรงเว้นบ่าแม่เนาะกูเจนะอาจีดาลิบ่ซูจนอมีทุบ่าแม่เนาะอ่าดิดาลิอ่ะตรงเด้ตรงเว้นซิมาบ่ตรงเว้นตรงเว้นซิแม่ย่อเลยบ่ดูอยู่มาเนาะซีรีส์พอเนาะดาลิบ่ล่ะแม่เต็มมายามล่ะเต็มจิวเต็มมา ปาลุมาปาปาเลยเว้ยเจ้าก็เดี๋ยวมีหน้าเข้าไหนจูว่ามาเออโอเคเดี๋ยวนั่งเต้นใจเดี๋ยวนั่งเต้นเอาเลยสีม่วงอ่ะนี่เต้าเด็ดเต้าเต้ยมายำนะเต้ยมาเต้ยมาตาเต้ยเอากระกระใจเนาะเต้ยมาใบใจเด็ดเต้ยมาเจ้าก็เนี่ยกาลาเต้ยเนี่ยเต้ยเนี่ยแบบกูด้วย ตรงเด้ตรงเด้ตรงเด้ยังแล้วมาเปลี่ยนมาเลยตรงเด้เว้ยซีมาละโอเคบ๊ายบายซีเนาะซีอ่ะงาเด็กเราเต้นไหนเนี่ยเฮ้ยซีไหมเจ้าตาโยนาเจ้าตาไปเจ้าตาโยนาเว้ยเนาะมาดูเปล่าเจ้าตาก้องงาเจ้าตาเชียร์ชีเจ้าตาโยบีมาเจ้าตาเสียชีเนาะเว้ยเนาะ ชูส่วนเอามาคุณดูอาคอมพิวเตอร์เจ็ดด้วยมาด้วยอะไรเจ้าด้าเนาะดูด้าเจ็ดเนี่ยที่เจ็ดคอมพิวเตอร์เจ็ดด้วยว่าที่มันน่าจะตัวดำยำยำจะชูส่วนเจ้าด้าสี่แล้วเป็นตัวเจ้าด้าทุยแล้วบ่เป็นอุดาลุมิวนุลุลีพี่ด้าบ่เนาะถ้าส่วนเจ้าด้าสี่เนี่ยเจ้าด้ามังกรแต่ชูส่วนมอสซิซามาตัวดำยำยำจะชูส่วนตัวอะไรเจ้าด้ายังก้าวเนี่ยเนาะทิ้งกันแน่ทองกันแน่ช่วงกันแน่มีเลยพี่เออเจ้าด้าเจ้าด้าบ่แต่ชูเจ้าลูกบ
撇单不为没准呢教师高完没教大高压没教牛奶的高没准为了压吧的呢打算就能让某某留到的你教个你阿们明年的明天教机啊把某人没在留到快妈妈把他的为了留在地方不管呢他就叫某某你妈你干嘛家的你留没有撇单的你留没有小的要大的生要大比谁教师把妈把机啊没教大高没高机啊没教牛奶高没高机啊没哎你留一起嘛龙岩十楼啊那边呢你等死我啊阿娘老板阿娘你等我就是你等我是就到家来的喏他连他等屁啊不拉嘛嘞不拉嘛嘞不拉嘛嘞不拉嘛呀嘛嘞上他了在北美王在北西欧嘛了西欧小林的刚好在北来没啊对那等一下你过度啊摘路啊等一下没有的来没有我这大摘了那等一下我啊等一下没搞你烟的对吧你不拉巴士吗来表小队那等一下你阿丁的小队走吧没地方啊你哎你没你等一下再打一弄来吧老妹你把人家走小队去看现在杨姐没看现在来的嘛现在杨姐你没看他们杨姐我不是冲阿姐冲阿姐你哪里你哪里阿姐阿姐那特别有事要的不拉了不拉了片吗嘞起来没有你来呀就要过完了别买家了你抓你他要是你都来呀别买家来了
ဟုတ်ဟုတ်လားဟုတ်ပြီဟုတ်တယ်မင်းတို့ကျွန်တော်တို့ကြောက်တယ်ရဒီမှာအကောင်းနေရှိရကြောက်စိမ့်နေမှာလက်ရကောင်းကောင်းထုတ်ကျင်လို့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကျွန်တော်ဒီဟုတ်လားအခုဖုန်းထဲမှာယူထားပြီနော်ဒီနေ့ခေါင်းကားကိုဖုန်းကိုတင်တာတရားစင်းလို့တော့လက်ရအဲ့ရနောက်ကပါထည့်ပေးလားဟုတ်ပြီဟုတ်ပြီနော်လက်ရလေးကျွန်တော်တဘောကြလို့ပါအားကိုဖုန်းကိုတင်တာဒါနီးနီးဘယ်လောက်လဲဒီနီးပါလေဒီနံပါတ်လေးချက်လိုက်ပါဟုတ်ဟုတ်ဟုတ်တစ်ဆယ်ရောက်ရမလားတစ်ဆယ်ရောက်ကြိုက်တယ်ဟုတ်ကဲ့ခေါင်းကျင်လို့ပါကွာကျွန်တော်အရင်လေးခေါင်းကျင်လို့ပါဟုတ်ပါဘူးတစ်ဆယ်ရောက်လေးချက်ကြည့်ပါဟုတ်ဆယ်ဒီလေးပြီးရအောင်ဟုတ်ကဲ့ဟုတ်ကဲ့ကွာဘယ်လောက်မှဖြစ်မှလဲတစ်ဆယ်ပေါ်မှပေါ်မှပြင်မယ်မပေါ်ရင်မရဘူးပေါ့ချက်တိန်ခွဲဆယ်သူဆယ်ပြန်ပြီးလာကိုရပြန်မပြီးလာချက်တိန်ခွဲကိုချက်တိန်ခွဲဆယ်သူဆယ်ပြန်ပြီးဒီလေးခေါင်းချင်လို့ပါငါ့ကိုလောပါနေ့ကပြီးရလားမလို့ဟုတ်ကဲ့ကျေးဇူးပါကြည့်ပါကြည့်ပါမကြည့်မယ်ကြာဒါလေးကြည့်ဒါလေးဘယ်လောက်လဲဘာလို့50 50မီလာမီနော်စီဗီမေးပါนี่ๆပြောပါခန်းကြီး30လောက်မေးပါ30လောက်မေးပါဟုတ်ကဲ့ဟုတ်ကဲ့ပါ6ကအရေးပန်းလေးတွေကိုမှမိုက်တယ်ဗျာလက်ရလှတယ်လက်ရမိုက်တယ်နော်အပေါ်မှာတပင်းနေတောင်းနှန်းနေပုံချောင်းလေးတွေပါတယ်နော်တရုပ်ပုံချောင်းလေးတွေပေါ့တောတောင်ဒေတာအဲအများကြီးအရေးလေးကဆူဆူပြီးမှမိုက်တယ်ဖိတ်နေရပဲနော်15အောက်ရမလား15အောက်ကြိုက်တယ်15အောက်ကြိုက်တယ်15အောက်ကောင်းကောင်းပေးမယ်ဒီဒီဒီနေတော့နော်လည်းဝိုင်းနေမှာလူသိမ့်ကြီးတော့မတိုက်ဖြစ်သေးဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီပြောင်းဟမ်ဘယ်တော့မှာအဲ့ဒီသူစေပေးပြီးပါရဲ့ဟုတ်လားမင်းရအောင်တင်ရလေမင်းရအောင်တော့ဆက်ဆွဲဆွဲရနေရအဲ့လိုချော်လေးလာတယ်ကွယ်ပကူလေးမိုက်တယ်ရေအတွေးလေးကောင်းတယ်ကျွန်တော်လက်ရှိ7သိန်းပေးတာမရဘူးလေ15အောက်7သိန်းပေးတာမရဘူးအရင်လေးလာပန်းလေးဆိုတာပေါ့ကွာနော်ပန်းဆိုလက်ရလေးလည်းကောင်းပါလေကို6သိန်းနော်50ခွန်တက်မှ9 50ခွန်တက်မှ9 20ခွန်တက်မှ5 10တက်မှ6 10တက်မှ6你不问了，你不问了，哈哈哈哈哈！我不用问了，好的呢。老板，俺娘，我叫你带美林，西吧。不老西嘛嘞，俺娘不老西嘛嘞，不老西嘛嘞。什么牛？吃灯怪。俺娘老西吧，我摘了，我摘了，我摘了。ဟာစေကွက်ကောင်းတော့လေမင်းကလေကောင်းရပဲကြီးတယ်ဗျာ။ဒါ300ကမတိုင်ရဘူး။အရင်တော့ကဒီထက်စေကွက်ကောင်းတယ်။ဟာ။တော့တာမဟုတ်ဘူး။ဟုတ်တယ်ဆိုးတယ်လေမင်းမေးကြည့်လိုက်တော့ပါလေမေးကြည့်လိုက်။တနေ့တနေ့ဆိုးတယ်။ရမ်းဆိုးတယ်ရမ်းဆိုးတယ်။ဘယ်လို16ရက်နေရ40နေတော့။အခုတော့16ရက်နေရ40နေထွက်တဲ့ကြောက်ကိုခုန35နဲ့ရောင်းပေးရသေးကို။နော်ဟုတ်တယ်နော်။3ဝင်းနော်။ဟိုကျွန်တော်35နဲ့ရောင်းပေးသွားလား။16ရက်နေရ42တိတ်ထွက်တဲ့ကြောက်ဒီကျွန်တော်တကယ်30နဲ့စစ်ပြီးပါပြင်ရအောင်30ပေးထားတာကိုမရလို့တဲ့ကျွန်တော်က15အောက်7သိန်း7သိန်းခွဲခုပေးနေရအရင်ကလှလို့လေပန်းလေးတွေကတဘာဝကြလို့သူကတောတောင်ဒေတာကိုမှရှုခင်းကိုမှအရင်နဲ့ဖန်ဆင်းလာတာဘဘူးလက်ရပညာရှင်ကကြောက်နဲ့ပေါင်းဆက်ထားတယ်ဗျာနော်တကယ်လားမိုက်တယ်နော်အရင်ပန်းလေးတွေလှတယ်နော်ကြောက်ကကြောက်သားကြီးအလောင်းမဟုတ်ဘူးနော်ကြောက်သားကခါရန်ပတ်ချာလေခါရန်ပုတ်ပေါ်ခါရန်ခါရန်တော့ပဲရှိတယ်။သူကအေးလာတယ်ဗျာ။အေးလေးတော်တော်လား။အေးမပါရင်တော့ဒီကြောက်က၅တိတ်အောင်ပဲဝယ်ရမှာ။ဒီလက်ရနဲ့ဒီအသားတန်းနဲ့ပေါ့နော်။၅တိတ်အောင်ပဲဝယ်ရမှာ။ကိုကအေးပါလို့လေနော်။မင်းကြီးလေတော့ပါမင်းနဲ့ကိုတဲ့ကွာ။နောက်တဲ့အကွက်ရာကြောက်တွေရော၁၀ကြောက်ဘဘူးတွေပါဝယ်ပေးမယ်။ဒါမင်းရဲ့ကွယ်စီးကျင်တယ်ကွာ။မတည့်နေပါစေစီးရအောင်။ကိုသေး။ကိုသေး။အဲညီကိုရေနော်။မင်းခမောက်ကြီးစောင်းပြီးမှဘာလဲ။ဟုတ်ပါနော်ကိုတိန်မေးမယ်ဒါလေးကိုတိန်မေးမယ်အေးဟုတ်ပြီကိုတိန်ဒီကနေ့တော့သိပြီဆိုးပါဦးဆိုးပါမနေ့ပြန်တွေ့ကြည့်ပါမယ်
ီတော့တော့ဖတ်ပြယူတာတော့တော့ပါနေဆော့မလဲတော့တဲဝါကိုက်ဆော့မဒီကောင်ဘလောက်ပြောလဲစီမဲစင်းနေနေရောတစ်ဆယ်ကြိုက်တယ်ဘလောက်ပေးတာ20ပေးတာ20တော့မမီတော့နော်ဘလောက်တော့စီလို့မရဘူးလား20ဘလောက်လဲဘလောက်အလွယ်50ပါတော့ဘာပဲဒါမမီဦးပြမရေးဈေးရန်ဝေးပါလဲပါလဲဟုတ်ဟုတ်အညာဈေးကဘာခွင့်လိုက်ရပါဟုတ်တယ်ကျွန်တော်ဖွင့်ပေးလို့ရရင်ဖွင့်ပေးရမလားဟုတ်တစ်ဆယ်အောင်ဆယ်တော့ဖွင့်လို့ပေးလက်ရနည်းနည်းဒီမှာရုပ်ပွားတော့ရုပ်ထုကနည်းနည်းလေးခေါင်းဆောင်နေတယ်ကွနော်မားကြီးခေါင်းဆောင်နေလက်ရနေတော့တန်ပါတယ်ကိုနော်6သိန်းဆိုတဲ့စီးရတော့90လောက်မှာ50ယောက်ကြိုက်တယ်50ရင်းမေးပနီဦးဝေးပါအဲအဲ့ပေးဘူးတကင်းတော့ပေးတော့ပေးတော့ပေးထားတယ်ဝဲပါတော့ဒီကမင်းဟိုမှာကိုပညာစီပြောလာတာစားတယ်ဘလောက်မှလဲဘလောက်မှလဲ6တန်းနည်းနည်းရွှဲတယ်ကာလာပဲရှိရာ50ကျပ်ပြီးတော့မှမေးဖို့စားတယ်စားတယ်မေးပါကွာစားတယ်တော့တောင်းတယ်အောင်မရဘူးလားကျွန်တော်တက်ပေးလို့ရရနော်ကျွန်တော်တက်ပေးလို့ရရနော်ဝေဟာလေး55ဒင်းပေးတယ်30ပေးထားတဲ့အတွက်ကြောင့်30အောင်မရပါဘူး150ခေါ်တာကိုကျွန်တော်55ကနေစက်ခွန်စက်ချင်း20တိလုံးလောက်ကြိုက်တယ်မရအောင်နော်ဟုတ်ကဲ့ကျေးဇူးပါရှင်ကိုရနော်ကြောင်လေးပြပေးတာကျေးဇူးပါနော်ဟုတ်လားကိုလေးဟုတ်ကဲ့ကိုလေးဒီနေ့ကားလေးဒီနေ့ခေါ်လိုက်ဒီနေ့ကားလေးစရောက်ရမလားဘယ်လိုရရမလဲလို့ရအောင်စရောက်ခဲ့လေကျွန်တော်မှတ်မိပါလေကွာကျွန်တော်တော့မနာခင်20ရောက်ပေးရမရအောင်အခုလည်း20ရောက်ပဲပြန်ချိုက်တော့အာရောဒီတိုင်းပဲကွာအာရောစိတ်ကြပါဟုတ်တော့ဟုတ်ကဲ့ကြောက်လာပါလေတော့ဝေးခါကွာကျွန်တော်20ရောက်ကြိုက်တော့ပဲဘက်ကိုသွားပါကွာတို့မျိုးတန်းမကောင်းမျိုးတန်းဒီတိမလားပဲဘက်ကိုသွားပါဟုတ်တော့တော်တော်ရရပါပါဆေးကျွေးခွင့်ရတယ်ဟုတ်ကဲ့ပါကွာဟုတ်ကဲ့ပါအနာကျန်းလို့လေကိုအနာကျန်းလို့လေငါကိုရနော်ဒီမှာ20ယောက်ကြိုက်တယ်ငါကိုရ20ယောက်ကြိုက်တယ်အဲကျွန်တော်ဒီခီးမသွားခင်ကလည်းဒီကြောက်လေး20ယောက်ပဲပေးဘူးရပါနော်အခုလည်းတူတာ20ယောက်ပေးတာပါပဲတဲ့ဒီတိုင်းမှာဈေးတန်းရတော့ဝေးကျွန်တော်ကအကြိုက်ကတော့နော်တန်းနေတာပါပဲ20ယောက်တော့ကောင်းကောင်းကြိုက်တယ်ငါကိုအဖွင့်ခံရင်တော့ဖွင့်ပေးမယ်ဒါမှမဟုတ်ဆိုရင်ကြောက်အတစ်ကြည့်မယ်ဒီကလေးကကြည့်လဲကြည့်ပြီးသားရဲနည်းနည်းဒီထွေးသွားမှာသူကပဲပဲသွားမှာနော်ကိုပဲကလာပဲသွားမှာနော်ပဲစိမ့်ပဲသွားမှာလေကိုဟုတ်တယ်အသားကကျတော့ပဲထားသွားမှာပဲထား1 2ကို1 2ဟာဘူးမေးရပါ1 2 3ဘလောက်ကိုမရဘူးလေကိုလောက်ပါပြောပါကျွန်တော်20မိနစ်ကိုမေးပါဟာခုနီးလာပြီလေတဖြည်းနဲ့စနစ်ကနေ73ဟမ်အေးကျွန်တော်ဟိုတနေ့ပေးထားရည်ပါလေကျွန်တော်တော့မေးတာမရတော့ဘူးလေခီးသွားတယ်ကျွန်တော်မဆွဲတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ဘူဖြီးလိုက်တာနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်ခီးသွားတော့ဖုံးဆက်တယ်ကျွန်တော်ဖြီးလိုက်တာဒါလေးဖြီးလိုက်တော့ပါလို့ကိုကျွန်တော်ရရလို့ကျွန်တော်နောက်မှပြန်ကြည့်မယ်ဆိုပြီးပြောထားတယ်တော့ပါကိုတော့ပါဟိုပေးသေးပြန်စီးမလားကိုကျွန်တော်ပေးသေးပြန်စီးမလားကိုလေကျွန်တော်ပေးစီးစီးမလားလေကျွန်တော်ဟိုလောက်လိုက်မယ်လေစီးပြီးတော့ပြန်စင်းသားပါပေါ့55နော်55အတရော့ရယ်နော်ပေးတခဏ10ရောက်ဆိုတော့တော့20လောက်ပါဆိုပါပြန်ပေးမှမလောက်ကြရတော့ဆိုကျွန်တော်ကပြည့်မလားကြည့်မယ်ခဏလေးတခါလေးလောက်ပါကွာအခုနောက်မှလည်းတခြားလူတွေရှိသေးတော့လေကျောက်ကရော့တယ်နော်အတရော့တယ်ဘယ်မျိုးလဲဘယ်လိုတင်းတာတော့ခင်ဗျာကလာရော့ရယ်နည်းနည်းထွေးတယ်အတထွေးတယ်တက်ပေးမယ်တက်ပေးတဲ့ပုံမှာကျိုးသောင်းမလားအေး20အောင်မင်းပြန်စည်းချင်တယ်မလား
50,000 ဒီဟာတော့မအလားဆုံးတော့55ပြီးပါရဲ့ဒီဟာငါ35ပြီးရမှာဟုတ်ကဲ့သွားလာဘူးရမမလို့တော့โอเคဒါတော့မကြိုက်ဘူးမကြိုက်ဘူးတစ်လေးတက်ပေးမယ်ဟုတ်တယ်တစ်သိန်းတက်ပေးမယ်ဟာမင်းတော့ဘာလဲ20တော့ဘာမတည်ကြအောင်ဒီ20ဆယ်မင်းပြစီးခြင်းလဲမလားအစီးခြင်းတော့ဘေးဘေးဘေးရဟိုကြည့်ပြီးတော့ဟိုတနေ့လည်းကြည့်ရတယ်ဈေးမကိုက်လို့50အောင်50အောင်ကြိုက်တယ်50အောင်ဟာကြီး50အောင်ကာလာဇန်လေးကာလာဇန်လေးနော်50အောင်ကြိုက်တယ်ကြီးဟိုကဒီမှာဆွဲသေးဆွဲကျင်တာအောင်ချိန်လိုလေးနှစ်ဖက်မှာတက်လိုက်လို့ရလို့ပါဟာကြီး50အောင်ကြိုက်တယ်50အောင်ဆက်ကုန်တယ်ဆက်ကုန်တယ်အပေါ်ဟိုတလောက်ဝယ်ဒီထည့်ကြီးရ20နဲ့ရထားတာအဲ့ဒါဒီကောင်လေးကိုနည်းနည်းလေးတေးလို့ဆက်ကုန်တယ်စီမလာကြီးလေကဒီကာလာလူကြိုက်နေတယ်ကိုတို့ကြော်ကြိုက်လို့နော်ကိုကဒီကာလာကိုနည်းနည်းကြိုက်တဲ့အချိန်မှာပါလို့တော့ပါငါကြီးတော့ပါဘလောက်စီမလဲ20ဝါငါကြီးစီမလာโอเคဘဘဟာဟိုတော့ပဲပဲလေမာပြေတော့ရှိတယ်ပြေတော့လေးလေးโอเคโอเค80တော့กว่าလို့ကျွန်တော်50ယောက်ကျွန်တော်กว่าလို့အခုဈေးမပေးလိုက်တာမกว่าတဲ့အနေအထားတစ်ခုရှိရဆိုရင်ကျွန်တော်ပေးပါတယ်ဒါမှမဟုတ်အခုလက်ထဲမှာဈေးတရားဝင်ထွက်ရှင်နေဆိုရင်တော့ကျွန်တော်ကြိုက်တဲ့ဈေးကိုပေးဆိုတော့ပေးပေးမယ်ပြေရော20ကြိုက်တယ်20ကြိုက်တယ်ဒါအရေးဒါလေးလာလို့ကိုလေးကကျွန်တော်အပွင့်ထုတ်မယ်တိတိလေးပဲအပွင့်ရရပါရတော့မှက်ပါတယ်ကိုတိလားအသားထဲကတော့ကိုပြောတာမလို့နော်ခန်းလေးလေးရေသားလှတယ်ဗျာနော်တော့လုံးဝကြီးပေါက်လေးဟိုမေးကြည့်လိုက်လေးတစ်ချက်လား50ယောက်ထောက်နေရပါညာပေါ့တစ်ချက်တော့ထောက်ကြည့်ပေါ့ကျွန်တော်လည်းမကွာတဲ့ဈေးတန်းမျိုးကြိုက်ရင်တော့လက်ဟိုလိုက်အောင်ပါပေါ့မကြိုက်ရင်ကွာရယ်ဆိုတော့ဖြုတ်လိုက်ပေါ့မဟုတ်လားစီးကြည့်ပါဘာဖြစ်လဲဖြီးလဲစိတ်မစိုးဘူးတစ်ချက်တော့ထောက်ကြည့်လိုက်ပန်းချီကိုထောက်ကြည့်လိုက်50ယောက်ပေးရစီးရမလားပေါ့နော်အဲ့တော့စီးဆိုရင်တော့စီးသွားပေါ့ဘာဖြစ်လဲကွာလဲနော်โอเค